အလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဆိုင်ရှူထောင်းရေးသားထားတဲ့ဥဆန်ရှာကိုနမူနာယူသောရှေ့နေဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြပေးချင်ပါတယ်ဥဆန်ရှာကိုနမူနာယူသောရှေ့နေကျွန်ုပ်သည်၎င်းစာနှင့်အတူပူးတွဲပါရှိသောဖူးစကတ်စာရွက်များကိုဖတ်ကြည့်ရာ၎င်းစာတွင်ပါရှိသည့်အတိုင်းစဉ်စားဆင်ခြင်ပုံနေရာကျလာသည်ကိုတွေ့ရသဖြင့်သွေးတောက်မဂဇင်းတိုက်သို့ပေးပို့လိုက်ခြင်းဖြစ်သည်တနေ့သောညနေခင်းအချိန်တွင်လယ်သမားတစ်ယောက်သည်မိမိ၏လယ်ခွင်းထဲတွင်သွေးခွက်များကိုတွေ့ရလျာလယ်ခွက်မှာမူးမြောင်းတစ်ဘေးတွင်တည်ရှိ၍ရွာနှင့်နှစ်မိုင်ခန့်ကွာလှမ်း၏မူးမြောင်းတစ်ဘေးတွင်ရှိသောလမ်းကလေးအတိုင်းလိုက်သွားသည့်အခါတောင်နှင့်မြောက်ဖောက်ထားသောလဲလန်းတစ်ခုနှင့်စုံမိသည်လယ်သမားသည်သွေးခွက်များကိုမြင်ရသဖြင့်တစုံတရာဖြစ်တတ်ရသည်ဟုအောင်းမိ၍ရွာသို့ပြန်လာပြီးလင်တကြီးအားတိုင်ကြလျာတကြီးသည်ထိုသူနှင့်အတူလိုက်သွား၍သွေးခွက်များကိုကြီးရှုလေ၏၎င်းနောက်တကြီးသည်ရဲဌာနသို့သွား၍တိုင်တန်းလျာရဲအုပ်နှင့်ရဲသားတစ်ယောက်သည်၎င်းလဲခွက်သို့ချက်ချင်းပင်လိုက်သွားလေသည်ထိုအချိန်ကနေဝင်လူနီးခဲ့လေပြီရာဇဝဲအုပ်သည်လေခွက်ကိုတေချာစွာကြည့်ရှုသည့်အခါသွေးခွက်များနှင့်ခုံပနဟောင်းတရံကိုတွေ့ရှိရသည့်အပြင်တစုံတရာသောအရာဝတ္ထုကိုမြေပေါ်၌တရွတ်ဆွဲသွားသည့်လမ်းကြောင်းတစ်ခုကိုလည်းတွေ့ရလေသည်။ရာဇဝတ်အုပ်သည်တရွတ်ဆွဲသွားသောလမ်းကြောင်းအတိုင်းလိုက်သွား၍မူးယို့သို့ရောက်သောအခါဘင်းရနှစ်ခုကိုတွေ့ရှိရလေသည်။၎င်းဘင်းအကြောင်းအတိုင်းလိုက်သွားသောအခါအတက်တွင်ပေါ်ပြခဲ့သောလဲလန်းချောင်းသို့ဆိုက်ရောက်သည်နှင့်ရာဇဝဲအုပ်သည်ရက်တန့်ကြည့်ရှုသည်တွင်ဘိန်းများသည်တောင်ဘက်သို့တစ်ချောင်းမြောက်ဘက်သို့တစ်ချောင်းလမ်းပေါ်၌ထင်လျက်ရှိသည်ကိုတွေ့ရလေသည်ထို့အခါရာဇဝဲအုပ်သည်မြောက်ဘက်သို့သွားသောဘိန်းချောင်းကိုရှေ့ဦးစွာလိုက်သွား၍ဂိုက်တရာခန့်ရောက်သောအခါဘိန်းချောင်းရများပျောက်သွားသည်ကိုတွေ့ရလေသည်တို့ဖြစ်၍ရာဇဝဲအုပ်သည်ယခင်လမ်းဆောင်သို့ပြန်လာခဲ့ပြီလျှင်တောင်ဘက်သို့သွားသောဘိန်းချောင်းရာကိုတဖန်လိုက်ပြန်ရာနှစ်ဖာလုံးခန့်မြထင်ရှားပီတစွာမြင်ရပြီးနောက်တပင်အုပ်တအုပ်နီးတွင်ပျောက်သွားသည်ကိုတွေ့ရလေသည်ရှေ့သို့ဆက်၍ဘိန်းချောင်းရာမတွေ့ရသည်နှင့်ရာဇဝဲအုပ်မှာအခက်ကြုံလျက်ရှိသည်တစုံတယောက်တောသူကိုရိုက်တက်ပြီးမှတရွတ်ဆွဲသွားခြင်းဖြစ်သည်ဟုတွေးတင်မိတော်လဲတောင်ဘက်ရောမြောက်ဘက်ပါဘိန်းရပြောက်နေသဖြင့်ခြေရာမကောက်တတ်အောင်ဖြစ်နေသည်၎င်းပတ်ဝန်းကျင်၌လေခွင်းများရှိသဖြင့်ရာဇဝဲအုပ်သည်သဲလွန်စတွေ့စီရမည်လောဟုထိုမဤမှလှဲ့လေကြည့်ရှု၏တခုသောလေခွက်တွင်ညီကြီးများသည်ခပ်ပွားပွားရှိနေသည်ကိုတွေ့ရှိရသဖြင့်ရဲများသည်မတင်ခါသည်နှင့်တူးပေါ်ကြည့်ရှုရာတွင်အဝတ်ထုပ်တစ်ထုပ်နှင့်စင်းစာအုပ်ငယ်တအုပ်ကိုတူပေါ်ရရှိလေသည်ရဲများသည်ရွာသားများအား၎င်းပစ္စည်းများကိုပြ၍ထောက်လန်းစုံစမ်းရာတွင်မောင်ဘသည်အမည်ရှိဈေးသည်တစ်ယောက်၏ပစ္စည်းများဖြစ်သည်ဟုဖော်ပြသည်မောင်ဘသည်ဆိုသူမှာတူလီမိုလီပစ္စည်းကလေးများကိုတွန်းလဲလေးနှင့်တင်၍ရွာနီး60တို့လှဲ့လေရောင်းချသောဈေးသည်တစ်ယောက်ဖြစ်လျာ၎င်းစာအုပ်ကလေးထဲတွင်ထူးထူး၏လေရည်ဖြင့်ရရန်ရှိသောအကျွေးများကိုအမည်နာမများနှင့်တကားမှတ်သားထားခြင်းဖြစ်သည်ဟုပြောကြ၏အဝတ်ထုပ်နှင့်စာအုပ်များတွေ့သောလဲခွက်မှာမူကိုပေါက်စိန်ဆိုသူလဲခွက်ဖြစ်သည်ဟုဆိုသည်ထိုအချိန်ဒီကမိုးချုပ်နေပြီဖြစ်၏ရဲများသည်၎င်းညအဖို့တွင်ဆက်လက်မစုံစမ်းတော့ဘဲရွာတကြီးအိမ်၌အိတ်ကြလေ၏အမှုတွဲတွင်ပေါ်ပြထားသောဆက်ချက်အရာရာဇဝဲအုပ်သည်၎င်းအမှုနှင့်ပတ်သက်၍စုံစမ်းထောက်လန်းရာတွင်အေအေစီစီအလုံးလုံးတက်သူတယောက်ဖြစ်ဟန်တွေ့၏နောက်တနေ့၌ရာဇဝဲအုပ်သည်လဲပိုင်ရှင်ကိုပေါ့စိန်ကိုခေါ်ခိုင်းရာရွာထဲ၌ကိုပေါ့စိန်မရှိကြောင်းပြန်ပြောသဖြင့်အမှုဖြစ်ပွားရာနေရာသို့တပံထွက်သွားမည်အပြုတွင်ရွာသားတယောက်ကကိုပေါ့စိန်ပြန်ရောက်လာကြောင်းပြောသည်နှင့်မိမိထံသို့ခေါ်ခဲ့ရန်စေလွတ်လိုက်သည်။နောက်များမကြာမီ
ကိုပေါ့စိန်ရောက်လာရာရာဇဝဲအုပ်ကစစ်စစ်မင်းမြန်းသည့်တွင်ကိုပေါ့စိန်ကဈေးတဲ့မောင်ဘသည်ကိုမိမိပင်တက်ကြောင်းဖြောင်းချက်ပေး၍ထိုသူ၏အဝတ်များကိုလက်ကွက်ထဲ၌မြုပ်ထားပြီးလင်အလောင်းကိုတောထဲ၌ရှိသောရေတွင်းပြည့်ကြီးတစ်ခုထဲသို့ပြတ်ထားခဲ့သည်ဟုစက်ခန့်သည်ဆိုသည်ကိုပေါ့စိန်ကရေတွင်းပြည့်ရှိသောနေရာသို့တေးချစွာညွှန်လိုက်သဖြင့်ရာဇဝဲအုပ်သည်ရွာသားအချို့နှင့်ထိုနေရာသို့သွား၍ကိုပေါ့စိန်ကိုမူရဲသားတစ်ယောက်နှင့်ထားခဲ့သည်ရာဇဝဲအုပ်ဆိုသူမှာ၎င်း၌ရဲသားတစ်ယောက်ထဲပါသောကြောင့်ရေတွင်းပြည့်ကြီးရှိသောနေရာသို့ကိုပေါ့စိန်ကိုခေါ်သွားခဲ့လျင်မတော်တဆထွက်ပြေးမည်ဆိုရသောကြောင့်တရားခံကိုတကြီးအိမ်၌ထားခဲ့၍ရဲသားအားစောင့်၍နေစေသည်ဆို၏ရာဇဝဲအုပ်နှင့်ရွာသားများသည်ရေတွင်းပြည့်သို့ရောက်လာ၍တန်ချိန်များနှင့်မှွေနှောက်ရှာဖွေသည်တွင်မောင်ဘသည်အလောင်းကိုတွေ့ရသည်၎င်းနောက်ထိုလူစုသည်ရွာသို့ပြန်လာကြ၍တရားခံအားရာဇဝဲအုပ်ကဆက်လက်မေးမြန်းရာတရားခံကလက်တွန်းလဲကိုတပိုင်းစီဖြုတ်၍ဟွက်ထားကြောင်းပြောပြလျင်ဟွက်ထားသောနေရာများကိုလည်းညွှန်ပြသည်ဆိုသည်၎င်းအမှုတွဲအရာမှာရွာသားများသည်ရာဇဝဲအုပ်ထွက်ဆိုချက်ကိုထောက်ခံသည့်ပြင်၎င်းတို့သည်ကိုပေါ့စိန်နှင့်ညှို့သူရန်ပက်များလည်းမဟုတ်ကြချေ၎င်းတို့ကကိုပေါ့စိန်သည်မိမိတို့ရှေ့၌ပင်ဖြောင်းချက်ပေးပါသည်ဟုထွက်ဆိုကြသည်မောင်ဖစီအားတတ်ချင်းကိုမြင်ရသောမြင့်မြင့်သက်သေဟူ၍ကမရှိကြထို့မူမှာကိုပေါ့စိန်၏ဖြောင်းချက်နှင့်၎င်း၏ညွှန်ကြားချက်အရဒုဖော်ရရှိသောလက်တွန်းလဲအိမ်နှင့်ဘေးများသည့်သာလျှင်အကိုအကားအဖြစ်နှင့်ချင့်ကျင်ရန်ရှိလျော်သည်တရားသူကြီးသည်တရားခံ၏ဖြောင်းချက်နှင့်လှဲတွေ့ခြင်းကိုလုံလောက်သောသက်သေအဖြစ်နှင့်ယူဆ၍လူသက်မှုထင်ရှားသည်ဆိုပြီးလျှင်တရားခံပေါ့စိန်အားတေစားတေစင်ရန်အမိန့်ချလိုက်ခြင်းဖြစ်သည်တေခန်သည်စီရင်ချက်ကိုမကျေနပ်ဆို၍မန္တလေးဟိုက်ကုတ်တွင်အယူခံဝေခြင်းဖြစ်သည်ကျွန်တော်သည်အမှုတွဲကိုဖတ်ရှုသည့်အခါတစ်ပါအတိုင်းတွေးရှိရ၍စင်ချေကန်နိုင်သောအချက်ကိုမတွေ့နိုင်ပဲရှိသည်တက်တည်များမှာလူကောင်းများဖြစ်၍တေခန်ပေါ့စိန်နှင့်ရန်ညှို့ရှိသူများလည်းမဟုတ်ချေတို့ရတွင်အမှုခင်းများနှင့်ပတ်သက်၍ကျွန်တော်သိရသမျှမှာတခါတရံတွင်တချို့လူများသည်ရံညို့မရှိဘဲလျက်မဟုတ်မမှန်ထွက်ဆိုခြင်းများကိုကြုံမှုသည်ဖြစ်သောကြောင့်ရံညို့မရှိတိုင်းမှန်မှန်ထွက်လိမ့်မည်ဟုတတ္ထချမြူစထိုက်ကြောင်းတော်နားလည်ပါသည်အချို့သောရွာသားများသည်ရဲအရာရှိများပေါ်တွင်မျက်နှာလှုပ်ချင်သည်ဖြစ်၍၎င်းတို့အကြိုက်လိုက်ထွက်ခြင်းများကိုလည်းကျွန်တော်ကြုံမှုပါသည်အချို့ကရဲကိုစန့်ကျစ်ဘက်လှုပ်ခဲ့လျင်မိမိတို့အားရန်ရှာလိမ့်မည်ဟု၍ပင်ကြောက်တက်ကြ၍ရဲကဖြူစီလိုလျင်ဖြူသည်ဟုထွက်ဆိုတတ်ခြင်းများကိုလည်းကြုံခဲ့မှုသည်အချို့မှု၌ဤသက်သည်ထိုသက်သည်ကိုမယုံကြည်ထိုက်ကြောင်းကျွန်တော်ကရှောက်လဲ၍တရားသူကြီးကအဘဲကြောင့်မယုံကြည်ထိုက်သည်ဟုပြန်မေးသည့်အခါအကြောင်းမပြဘဲမှိတ်၍ငင်းခဲ့မှုပါသည်ဤမှု၌သက်သည်များနှင့်ပတ်သက်၍အပြစ်အနာစာရှာရန်မတတ်နိုင်တော့လဲကျွန်တော်၏စိတ်ထဲ၌တခုသောအချက်ကိုအထူးသဖြင့်မကြေမနက်ဖြစ်မိပါသည်၎င်းအချက်မှာထိုမှုကိုစုံစမ်းသောရာဇဝဲအုပ်သည်အလောင်းပစ်ချထားသည်ဆိုသောရေတွင်းပစ်သို့သွားသောအခါ၌တရားခံပေါ့စိန်ကို၎င်းနှင့်အတူတဘာတဲခုံမသွားသောအချက်ပင်ဖြစ်ပါသည်ရဲတို့ထုံးစံမှာအမှုနှင့်ပတ်သက်၍အရေးကြီးသောဝတ္ထုပစ္စည်းတစ်ခုကိုရှာဖွေသည့်အခါဖြောင်းချက်ပေးသောတရားခံကိုတဘာတဲခေါ်သွားရမည်ဖြစ်ပါသည်အိမ်မှုတွင်ကတရားခံပေါ့စင်ကိုတပါးတဲ့ခေါ်မသွားဘဲရွာထဲ၌ထားခဲ့ရာတွင်စိတ်မချသောကြောင့်ခေါ်မသွားခြင်းဖြစ်သည်ဟုဆို၏၎င်းအကြောင်းပြချက်ကိုကျွန်တော်မကျေနပ်နိုင်သည့်အပြင်မတင်ခါပွဲသောအချက်တစ်ခုကိုပင်စဉ်းစားမိ၏ရေရွင့်ပြစ်ထဲ၌အလောင်းတွေ့သည်ဆိုခြင်းမှာတရားခံကဖြောင့်ချက်ပေးသောကြောင့်ဟုတ်ပါလေ၏လို့ဟုစဉ်းစားเสียရှိသည်ရေရွင့်ပြစ်ထဲ၌အလောင်းရှိသည်ဟုတရားခံကမပြောလျင်ရာဇဝဲအုပ်သည်မြည်သည့်နည်းဖြင့်ထိုအချင်းရာကိုသိနိုင်သည်ဟူ၍လဲစဉ်းစား၏ရေရွင့်ပြက်မှာရွာနှင့်နှစ်မိုင်ခွဲခန့်ဝေးသည့်ပြင်တောခေါင်ခေါင်၌ရှိနေသောကြောင့်အမှုစုံစမ်းသောရာဇဝဲအုပ်သည်တည်င်းတစ်ခုခုမရာဘဲ
၎င်းရေတွင်ပြတ်တဲ့သူအလူအလျောက်တွားရောက်ကြည့်ရှုဖို့အလွန်ခရင်လှသည်ဟူ၍လဲစဉ်းစားမိသည်။အောက်ရုံး၌စစ်စေးရာတွင်အခြားသူတို့ကောင်းစွာဂယုမဆိုင်ခဲ့သောစာရွက်တစ်ခုသည်ကကျွန်တော်ဖို့အလွန်အရေးကြီးသောအချက်တစ်ခုဖြစ်နေသည်ကိုတွေ့ရသည်။၎င်းစာရွက်မှာအခြားမဟုတ်ထိုမှုစစ်စေးသောရာဇဝတ်အုပ်ကရေးဆွဲထားသည့်အမှုဖြစ်ပွားသောအရက်ဤမြေပုံပင်ဖြစ်သည်။၎င်းမြေပုံတွင်အထက်ဖော်ပြခဲ့သောအချင်းအရာအားလုံးဖော်ပြထားသည့်အပြင်မြောက်မျက်နှာတွင်မူကားအရေးကြီးသောအချက်တစ်ခုကိုတွေ့ရ၏။ဘိန်းရာများသည့်မြောက်ရက်သို့တော်တန်ကွာလန်းသည့်အချိန်ဖော်ပြထား၍ဂိုက်90ခန့်ရှိသည်။မြေမာပိုင်းသို့ရောက်သောအခါတွင်ဘိန်းရာမထင်ရှားဆို၏။၎င်းမြေခွက်ကိုကျော်လွန်သောအခါ၌ကလှဲလန်းချောင်းကိုဆက်လက်ဖော်ပြထားပြန်ရာလှဲလန်းသည်ခီးတံဝေးသောအခါလက်ရဘက်သို့ရုတ်တက်ချိုးပြီလျင်ရေတွင်းပြက်စီသို့တဲ့တဲ့ကြီးသွားသည်ကိုတွေ့ရပါသည်။ထိုအချင်းရာကိုမြင်သည့်နှင့်တပြိုင်နက်ကျွန်တော်၏စိတ်ထဲ၌ရေတွင်းပြက်သို့လက်ညွန်တော်သူကတရားခံပေါက်စိတ်မဟုတ်ဘိန်းရာများကညွန်ပြခြင်းဖြစ်သည်ဟုစဉ်းစားမိ၏ဆိုလိုရင်းမှာတရားခံပေါက်စိတ်ကညွန်ပြသဖြင့်ရေရင်းပြက်ထဲသို့ရဲရောက်ခြင်းမဟုတ်ဘိန်းရာများကညွန်ပြထားသောကြောင့်ရောက်သွားခြင်းဖြစ်ရမည်ပေါက်စိတ်ကဖြောင်းချက်ပြီး၍ညွန်ပြပါသည်ဆိုခြင်းမှာရဲဤစင်လုံးဖြစ်ရမည်ဟုကျွန်တော်စဉ်းစားမိပါသည်ဤနေရာတွင်ကျွန်တော်သည်မိမိကိုယ်ကိုဥဆန်ရှာလုပ်၍အကယ်တန်တုဤမှုကိုဥဆန်ရှာလိုက်ခဲ့လျင်ဤနေရာမျိုးတွင်အဘယ်ကဲ့သို့ပြုလုပ်လိမ့်မည်နည်းဟုစဉ်းစားမိပါသည်ဥဆန်ရှာဆိုပါလျင်ဘေးရာများတွေ့သည်နှင့်တပြိုင်နက်ချက်ချင်းပူပူနွေးနွေးလိုက်လိမ့်မည်ဟု၍လည်းစဉ်းစားမိပါသည်ရာဇဝတ်အုပ်ပြောသည့်အတိုင်းရွာထဲ၌တမနက်ခင်းလုံးအချိန်ဖြုံးမနေဘဲနနေ့အိပ်ရာမှစောစောထ၍၎င်းနေရာသို့သွားကြည့်ရမည်ဤကံဖြစ်ပါသည်ဥဆန်ရှာဆိုလျက်တောင်ဘက်လမ်းသို့လိုက်သွားပြီးနောက်လမ်းဆကုန်၍နောက်ထပ်ကြည့်ရှုเสียမရှိခဲ့လျက်လဲဆိုသည်ကပြန်နိုင်သည်မဟုတ်မြေပေါ်၌လှင့်ရမည်တောင်ဘက်၌မရှိခဲ့လျက်အရှိနှင့်နောက်တို့မှာလမ်းမရှိသောကြောင့်မြောက်ဘက်သို့ဤကံသွားရမည်ဟု၍စဉ်းစားပြီးလျက်မြောက်မျက်နှာသို့လိုက်လိမ့်မည်ဤကံဖြစ်ပါသည်ဥဆန်ရှာဖြစ်ခဲ့လျက်မြောက်ဘက်သို့လိုက်၍မြေမာသောနေရာသို့ရောက်သည်ဖြင့်ဘိန်းရာမထင်သောအခါလှဲ့၍မပြန်သေးဘဲမြေမာသောကြောင့်ဘိန်းရာမထင်သည်မြေပြော်သောနေရာတွင်ဘိန်းရာထင်လိမ့်မည်ဟုစဉ်းစားပြီးလျှင်ဆက်လက်လိုက်သွား၍မြေပွာသောနေရာသို့ရောက်သည့်နှင့်တပြိုင်နက်ဘိန်းရာများတွေ့သောအခါတွင်ဝမ်းမြောက်ဝမ်းသာဖြစ်သွားလိမ့်မည်ထိုမှတဖန်ဆက်လက်လိုက်သွားခဲ့လျှင်ရေတွင်းပြတ်သို့ရောက်လိမ့်မည်ဟုစင်စားမိပါသည်ကျွန်တော်သည်ဥဆန်ရှာကဲ့သို့စင်စားမိလင်ထိုရာဆွဲအုပ်မှလည်းအဘဲကြောင့်ထိုနှစ်တူမစင်စားမိဘဲရှိရအန်နီစင်ဆက်မှာထိုရာဆွဲအုပ်သည်ဘိန်းကြောင့်အတိုင်းလက်၍ရေတွင်းပြက်ကိုတွေ့ရပြီးနောက်တရားခံပေါက်စင်ပေါ်၌အမှုပတ်စေခြင်းကညံထွန်လိုက်ရှင်းမြတာဖြစ်ရမည်ရာဆွဲအုပ်သည်အလောင်းကိုတွေ့၍ပေါက်စင်ဤလေခွင်းအနီး၌မောင်ဘသည်အဝတ်များတွေ့ရသည်ကိုစဉ်းစားမိသည်နှင့်ပေါက်စင်ပေါ်၌အမှုပတ်အောင်ဆင်ရလျင်ယုတ်တိရှိလိမ့်မည်ဟုအကြံရခြင်းဖြစ်လိမ့်မည်လက်တော်လက်အိမ်ကိုတရားခံကညွန်ပြ၍တွေ့ရသည်ဆိုခြင်းမှလည်းရဲဤစင်လုံးပင်ဖြစ်နိုင်ပေသည်အလောင်းကိုတရားခံညွန်ပြသဖြင့်တွေ့ရသည်ဟုစင်နိုင်သောရာဇဝတ်အုပ်သည်လက်တော်လက်ကိုတရားခံကညွန်ပြပါသည်ဟုရှေ့နောက်ညီညွတ်စေခြင်းကစင်လိမ့်မည်သာဖြစ်၏သို့ဖြစ်၍ဘာသည်ဤအလောင်းသည်ဤအမှုတွင်အရေးကြီးသောသဲလွန်စာတစ်ခုဖြစ်၏ထိုအလောင်းကိုရှေးဦးစွာမြည်သူတွေ့သည်ဆိုသောအချက်ပေါ်တွင်အမှုတစ်ခုလုံးတည်လျက်ရှိတော်သည်ကျွန်တော်သည်၎င်းလူသတ်မှုကိုဤနှစ်အတိုင်းစင်ကျင်စဉ်းစားမိသောအခါရှုပ်ထွေးသောအချက်မရှိဘဲအလွန်ရှင်းလင်းလျက်ရှိသည်ဖြစ်သောကြောင့်တရားခွင်၌ရှောက်လဲမည်ဟုပြင်ဆင်ထားပါသည်ကျွန်တော်သည်တသက်တာတွင်လျှောက်လဲခဲ့သမျှသောအမှုပေါင်းတို့အနက်ဤလူသတ်မှုကိုစိတ်ထဲတွင်မမေ့နိုင်အောင်စွန့်မြဲလျက်ရှိပါသည်အမှုဆက်စေးသောနေ့၌ကျွန်တော်သည်ရုံးခန်းထဲသို့ဝင်သွားသောအခါတရားခံပေါက်စိန်မှညှို့ငယ်သောမျက်နှာလေးနှင့်ကျွန်တော်အားလက်အုပ်ချေလျက်ရှိရာကျွန်တော်မှာ၎င်းအားမေးမြန်းရန်ကိစ္စမရှိသောကြောင့်
ဦးခေါင်းကိုသာညှိမ့်ပြ၍တရားခွင်သို့ဝင်သွားပါသည်။နှစ်ပေါင်း30ကျော်မြောက်ကျွန်တော်ဆောင်ရွက်ခဲ့သမျှသောအမှုအများနှစ်တွင်ဤအမှုကဲ့သို့အာလုံးအထင်မှားသောအမှုမျိုးကိုတစ်ချိန်တစ်ခါမှမကြုံခဲ့ရဘူးပါ။တရားခံကဖြောင်းချက်ပေးသည်ဆို၍၎င်း၏ဖြောင်းချက်အတိုင်းအလောင်းနှင့်လှဲကိုတူးဖို့ရရှိသည်ဆိုခြင်းကြောင့်မြည်သည့်အချက်တွင်မျှစောရကတရံမရှိတော့ဘဲတရားခံ၏လေဘင်း၌ကြိုးကွင်းဆွတ်ဖို့မှာတေချာသလောက်ရှိသည်ဟုလူတိုင်းကထင်ကြ၍တရားသူကြီးကအောက်ယုံစီရင်ချက်အတိုင်းအတီးပြုတ်၍အယူခံကိုပယ်ချလိမ့်မည်ဟုယူဆနေပါသည်ကျွန်တော်လျှောက်လဲရန်အချိန်ရောက်သောအခါအီမှုတွင်တေခံပေါ့စင်ကဖြောင်းချက်ပေးသည်ဆိုခြင်းမှာယုံကြည်စရာမရှိကြောင်းအမှုကိုစုံထောက်ရသောရာဇွဲအုပ်သည်မြောက်သို့သွားသောဘိန်းကျောင်းကိုလိုက်ပြီးနောက်ဘိန်းဆုံးသောအခါ၌ရွာသို့ပြန်၍အိတ်သည်ဆိုခြင်းမှာဟုတ်မှန်တော့လေနောက်တစ်နေ့နဲ့ဆက်လက်၍စုံစမ်းသေးသည့်အကြောင်းကိုဖော်မပြဘဲပြုတ်ထားခဲ့ကြောင်းအမှန်တိုင်းမှာရာဇွဲအုပ်သည်နောက်တစ်နေ့စောစောတင်ရွာမှထထွား၍ဘိန်းကျောင်းဆုံးသွားသောနေရာမှမာချသောမြေခွက်ကိုကျော်လွန်၍ရှောက်သွားသောအခါဘိန်းရများကိုတွေ့ရမည်ဖြစ်ကြောင်း၎င်းဘိန်းရအတိုင်းဆက်လက်၍လိုက်သွားပြန်သောအခါလက်ရဘက်သို့ချိုးသွားသောဘိန်းကျောင်းကိုတွေ့၍၎င်းအတိုင်းလိုက်သွားပြန်ရာရေတွင်းပြက်ကိုတွေ့ရမည်ဖြစ်ကြောင်းရေတွင်းပြက်ထဲ၌ဂျိတ်များနှင့်မှွေနှောက်ကြည့်သည့်အခါဘာသည်အလောင်းကိုတွေ့ရမည်ဖြစ်ကြောင်း၎င်းနောက်ရွာသို့ပြန်လာခဲ့၍တေခံပေါ့စင်ဤလေခွက်ထဲတွင်အဝတ်အစားများတွေ့ခြင်းဖြစ်သောကြောင့်ပေါ့စင်အပေါ်၌အမှုပတ်အောင်ဆင်ပေးခဲ့လျင်ယုတ်တိရှိလိမ့်မည်အကြောင်းကိုစဉ်းစားမိသည်ဖြစ်၍သူသူကိုဖမ်းပြီးလျင်တေခံကိုယ်တိုင်ကဖြောင်းချက်ပေးလင်ဟန်စင်ထားခြင်းမျှဖြစ်ကြောင်းအကယ်၍တရားခံကအလောင်းကိုမြည်သည့်နေရာ၌ဝှက်ထားပါသည်ဟုဖြောင်းချက်ပေးယူမှန်ခဲ့လျင်တရားခံကိုထိုနေရာသို့တဘာတည်းခေါ်သွား၍ညွှန်ပြစေရမည်ဖြစ်ကြောင်းယခုမှတရားခံကိုရွာထဲတွင်ထားခဲ့၍၎င်း၏စကားအရရှာဖွေကြမည်ဆို၍ရွာသားများကိုခေါ်သွားခြင်းကထိုရာဇွဲအုပ်၏မူမမှန်သောအပြုမူကိုထင်ရှားစွာဖော်ပြလျက်ရှိကြောင်းရွာသားများ၏ရှေ့တွင်ဖြောင်းချက်ပေးပါသည်ဆိုခြင်းမှာလဲရွာသားဆိုသည်မှာမလိမ့်တစ်ပတ်နှင့်ဆွဲဆောင်နိုင်သည့်အပြင်ရဲအရာရှိများကဖြူစီလိုလျင်ဖြူပါသည်ဟုပြောတတ်ကြ၍မျက်နာရလိုသောသူများဖြစ်ကြောင်းရာဇွဲအုပ်သည်ဘိန်းကျောင်းကိုလိုက်၍ညီမာတွေ့သည်ဖြင့်ဘိန်းကျောင်းပျောက်သွားသောအခါတွင်ထိုနေ့အဖို့မိုးချုပ်သည်ဖြင့်ပြန်လာခဲ့စေကာမူနောက်နေ့တွင်ဆက်လက်၍မစုံစမ်းဘဲနေမိလူမဟုတ်ကြောင်းအဆရှိသဖြင့်ရှောက်လဲပြီးနောက်ကျွန်တော်သည်ရာဇဝတ်အုပ်ရေးဆွဲထားသောမြေပုံကိုတရားသူကြီးအားထောက်ပြပါသည်တရားသူကြီးသည်မြေပုံကိုကြည့်၍ရေတွင်းပြစ်သို့သွားသောလှဲကြောင်းကိုတွေ့ရသောအခါကျွန်တော်၏ရှောက်လဲချက်ကိုနားဝင်သည့်လက္ခဏာရှိပါသည်၎င်းနောက်တရားသူကြီးသည်အစိုးရရှေ့နေကြီးဘက်သို့လှည့်၍ဘာပြောစရာရှိသလဲအစိုးရရှိနေကြီးကျွန်ုပ်ကတော့ဖြင့်ဥသက်ထွန်းပြောတာသဘောကျနေပြီဒီတိုင်မှန်လိမ့်မယ်ထင်တယ်ဟုပြောပါသည်အစိုးရရှိနေကြီးကိုယ်တိုင်မှလည်းကျွန်တော်ပြောသောစကားများကိုနားဝင်သည့်လက္ခဏာရှိနေပါသည်တို့ရတွင်အစိုးရရှိနေ၏ဝတရားအတိုင်းတရားခံကရွာသားများရှိတွင်ဖြောင်းချက်ပေးသည်ဆိုသောအချက်ကိုတရားသူကြီးစဉ်းစားပါရန်လျှောက်လဲပါသေးသည်တရားသူကြီးမူကားအယုံကြည်ရှိဟန်မတူပါရွာသားများရှိတွင်နှုတ်ဖြင့်ဖြောင်းချက်ပေးပါသည်ဆိုမျှနှင့်အခိုင်အမာပြုလုပ်၍တရားခံတယောက်ကိုအပြစ်ပေးရန်ခဲယဉ်လိမ့်မည်ဟုတရားသူကြီးကပြောပါသည်ဤအမှု၌ရေရွန့်ပြက်သို့သွားသောဘိန်းကျောင်းရာကြီးထင်ရှားရှိနေခြင်းသည်အလွန်ရေးကြီးသည်ဟုပြော၍တရားသူကြီးသည်လက်ရည်တို့စေအားစီရင်ချက်ကိုပြောပြပေးလေတော့သည်တရားခံလွတ်တော်မည်အကြောင်းကိုသိရပြီးနောက်ကျွန်တော်သည်အခြားရုံးတရုံးတွင်အမှုလိုက်ရန်ရှိသေးသဖြင့်ရုံးကမ်းမှထွက်လာမည်ပြုရာတရားခံသည်ကျွန်တော်ကိုမြင်သည်ဖြင့်အမှုမပြီးသေးမီသူ့ကိုပြစ်ထားခဲ့သည်ဟုမှတ်တင်သည့်လက္ခဏာနှင့်ကျွန်တော်ကိုလှမ်းကြည့်ပါသည်ထို့အခါကျွန်တော်ကတရားခံစိတ်အေးစေခြင်းကမင်းလွတ်တော်မယ်ဟိတ်ဟုပြောလိုက်ပါသည်ဤတွင်တရားခံသည်ကျွန်တော်ပြောသောစကားများကိုနားမလည်သောမျက်နှာထနှင့်ကျွန်တော်အားကြောင်တောင်ကြီးငေးကြည့်နေသဖြင့်မင်းလွတ်တော့မယ်ကွာဟုသ
ထပ်၍ပြောပါသည်သူနှင့်ပင်တဲခန့်သည်ကျွန်တော်ဤစကားအိဗယ်ကိုကောင်းစွာသဘောမပေါက်လေသလားမသိ၎င်း၏မျက်လုံးများမှာပြုတ်တထက်ပြုတ်ထွက်ကာဗဇက်ကြီးကိုဟလျက်ကျွန်ုပ်လွတ်တယ်ကျုပ်လွတ်တယ်ကျုပ်လွတ်တယ်ဟူ၍ထက်ခါတက်ခါရေရွရင်းအလွန်အံ့ဩသောမျက်နှာနှင့်ကျွန်တော်အားငေးကြည့်နေရပါတော့သည်တဲခန့်ပေါက်စိန်မှာလွတ်နိုင်စရာမရှိဟုမှတ်ထင်နေခဲ့ရမှလွတ်သည်ဆိုသောကြောင့်အံ့ဩခြင်းဖြစ်လေသလောသူတည်းမဟုတ်မြည်သူသောအခြားအကြောင်းကြောင့်ဤမြလာအံ့ဩလေရသလောဟူ၍ကျွန်တော်မစင်စားတတ်အောင်ရှိနေပါတော့သည်ကျွန်တော်မှာတရားခံပေါက်စင်ဤအံ့ဩဘုံမျက်နှာထားကိုပြန်လည်စင်စားကြည့်သည့်အခါတိုင်းဘာသည်တည်ဆုံးရသောအမှုတွင်ကျွန်တော်ဤအမှုသည်ပေါက်စင်မှာတကယ်အပြစ်ရှိမရှိကိုယနေ့တိုင်မဆုံးဖြတ်နိုင်အောင်ရှိနေပါတော့သည်ပေါက်စင်၌အပြစ်ရှိမရှိမှာကျွန်တော်ဤစိတ်ထဲတွင်အမှန်မဆုံးဖြတ်နိုင်တော့လဲအယူခံအောင်မြင်၍ပေါက်စိန်လွတ်လာခဲ့ခြင်းမှာအမှန်ဖြစ်သည့်အပြင်သူသူလွတ်မြောက်ခြင်းမှာလဲဥဆန်ရှားကိုဆရာတင်၍ကျွန်တော်စင်ချင်းစဉ်းစားမိသည့်အတွက်အမှန်ပင်ဖြစ်ပါသည်